နိုင်မဲစတိုရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှတော့ပရိသတ်တို့ကစာရေးသူတိဇော့အောင်ရေးသားထားတဲ့ဝေကျွေးဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဇာတ်လမ်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပါမမရေးဆိုတဲ့ခေါ်တန်းကြောင့်နှုတ်ကိုလှည့်ကြည့်လိုက်မိပြီသူမစာထိုင်ရေးနေတာကလမ်းမကိုကြောပြီးထားရဲ့အိမ်ကန်းလေးကကလထိုင်ပေါ်မှာဖြစ်ပြီးတော့နှုတ်ကိုခေါင်းလှည့်ကြည့်လိုက်တော့အပေါက်ဘက်မှာရှိနေတဲ့အဝင်းကိုတွေ့ရပါတယ်သူကတော့မမရေးလို့သာခေါ်ပြီးသူမနေထိုင်နေရကိုတွေ့တာမဟုတ်ပါဘူးသူမတို့အေကန်းဆောင်ကိုတော့တကားပြုတ်လို့ထားတဲ့တန်စကားဘောက်ကအထေးကိုကြည့်မယ်ဆိုရင်မှောင်မဲလို့နေတတ်ပါတယ်တကားကိုဖွင့်ပြလိုက်တော့ဝမ်းသာစွာနဲ့ဩမမဒီမှာထိုင်နေရကိုအဝင်းကအထေးကိုကြည့်လိုက်တော့ဘာမှမမြင်တာနဲ့အကြေးခေါ်လိုက်မိတာအာရဝမ်းသာပြောရင်းနဲ့တကားပေါင်းနဲ့နေတဲ့ကလထိုင်ပေါ်ဝင်ထိုင်လိုက်ပါတယ်ဒီတော့မှသူ့ရဲ့ခြေထောက်တွေမတမဆွမ်းဖြစ်နေတာကိုသူမမြင်လိုက်ပြီးတော့ဟမ်အဝင်းခြေထောက်တွေကဘာဖြစ်တာလဲဒီလိုထိလန့်စွာနဲ့မေးလိုက်တော့ကြာပြီမမရေလေးဖြစ်တာလေလေးဖြစ်တုန်းကလုံးလုံးကိုလက်မလျှောက်နိုင်ဘူးအခုမှရှောက်လာနေတာဒါတောင်လေကျင်းမြင့်မော်ကိုထိုင်မချနိုင်သေးဘူးဒါနဲ့မြအဝင်းရဲ့အပေါ်မှာပါပဲတွန်းရလာရလားလို့သူမစကားကြောင့်မျက်နှာပြက်လို့သွားပါတယ်ရုပ်တည်းရဲ့ဘာမှပြန်မဖြေပဲနဲ့ခဏကြာတော့မှအဝင်းဖြစ်ကိုမမမသိလို့ပါအဝင်းမလေးဘသူ့ကိုအားထားရမယ့်မန်ကိုမသိတော့ဘူးကို့ပေါ်ဝစ်လာတဲ့အဝတ်တွေတောင်အငယ်ဆုံးကောင်တာချီလေးကပြန်လာတော့အဲ့ဒါဝဲပြီးလို့ဝမ်းဆက်လေးတစုံလူမြင်ကောင်းဝင့်နေရတာအဝင်းဖြစ်ကတောင်းလွတ်ထားတဲ့ခွေးလိုပဲဘေးသွားရသွားရမန်ကိုမသိဘူးပြုံးနေရင်လည်းမျက်ရည်ဝဲလာပြီးတော့အောက်နှခမ်းကိုကိုက်စိတ်ထင်းထားတဲ့ပုံစံနဲ့အဝင်းမျက်နှာပေါ်မှာအထင်းသာပေါ်နေပြီးတော့သူဘယ်လိုဖြစ်သွားတာပါလဲအသားတွေကလည်းမဲသွားပြီးတော့မျက်ကွင်းမျက်စံတွေဟာချောက်ပြီးပိန်သွားတဲ့ပုံကလည်းရုပ်တည်းရယ်ဆိုရင်တော့မှတ်မိနိုင်စရာမရှိပါဘူးသူမကတော့ကြည်ရင်နဲ့အတွင်းများစွာဝင်လာပြီးတော့သူနဲ့စတွေ့ခဲ့တဲ့ရင်းနှီးခဲ့တာတွေကိုပြန်လည်သတိရပြီးတော့အတိတ်ဟာအရေးလိုပဲခက်ရည်ရည်လေးပေါ်လာခဲ့ပါလေ1960ပြည်နှစ်လောက်ကနေကင်းဆိုရင်ကလေးသွင်းရောက်ကျောင်းကိုသွားတယ်အိမ်ဦးနဲ့ကယုံသွားတယ်အိမ်မော်ခေါ်လာတဲ့တူမလေးတယောက်နဲ့တူမနဲ့သာအိမ်မှာကြံခဲ့တာပါစာရီဖတ်လိုက်တကတလီဝိတုဆောင်းမလေးရေးလိုက်နဲ့ဝါသနာကိုအဖို့ပြုကနေလာပြီးတော့စီဝါရီကိုဝါသနာမပါပဲအေးအေးဆေးဆေးနေခြင်းနဲ့ဆန္ဒကြောင့်စာပေနဲ့မွေးယုံနေတဲ့အချိန်မှာတော့ငယ်တငယ်ချင်းကိုသက်တင်ကအိမ်ကိုရောက်လာပါတယ်သူကတော့စစ်မဖြစ်ခင်တည်းကရန်ကုန်မှာရောက်နေပြီးတော့ပရင်စီယာနာမည်ကြီးဖြစ်နေကြည်ပွားလို့နေပြီးတော့မိသားစုနဲ့လည်းတင့်တယ်စွာနေခဲ့တာပါခမည်းမကလေးတွေကြောင်းသွားရင်ဘာလို့မှရှိတာမဟုတ်ဘူးဗျာရက်ွက်အနေထားရောခမည်းခန့်နေတာပါပရင်ဖိုးထောင်ရင်တော့တိတ်ကိုကောင်းမယ်ဗျပရင်ဖိုးထောင်တာကြိုက်တယ်ခမည်းထောင်မယ်ဆိုတော့ကျွန်တော်ဦးစီးပေးမယ်အဲ့ဒီလိုမျိုးအကြံဉာဏ်ပေးရင်းကပရင်လုပ်ငန်းရဲ့အကျိုးမြတ်တွေကိုသူကပြောပြပါတယ်သူမစိတ်ဝင်စားသွားပြီးတော့မကြခင်မှာအလို့သမား6ယောက်နဲ့ပရင်ဖိုးကိုထောင်းလိုက်ပြီးတော့ကိုသက်တင်ရဲ့အဆက်အသွယ်ကြောင့်ပဲဘိုးချိုဇေလေးကတရုတ်လူမျိုးတယောက်စီကအလုံးမပြည့်ရခဲ့ပါတယ်အလုံးရတဲ့ပုံကတော့ရွှေသုံးချက်သားတန်ဖိုးရှိတဲ့ငွေကိုစပေါ်တင်ရပြီးတော့ဒီကမှာရွှေသုံးချက်သားကိုဆိုင်ကနေအလုံးပြန်ပြီးတော့အဲ့ရတာပါပုံစံနဲ့သူတို့ပေးတဲ့ကြောက်တွေကိုသူတို့အနှံ့တဲ့အတိုင်းအမှားယူမဖြစ်အောင်လက်ကကောင်းကောင်းနဲ့ရက်ချင်းမမှန်လုပ်ပေးရပါတယ်မကြခင်မှာတော့လုပ်ပြီးသားရွှေရည်တွေကိုပါမှန်မီယိုထည့်ပြီးတော့ရွှေဆန်လေးပါတွဲပြီးတော့ဖွင့်လိုက်ပါတယ်ရွှေဆိုင်လေးကြောင့်မိတ်ဆွေတွေလည်းများလာပြီးတော့စီပေါင်းရေးကလည်းအတင်းအထင်ဖြစ်လာပြီးရွှေကြောင့်စတဲ့လုပ်ငန်းကိုလည်းနားလည်လို့လာခဲ့ပါတယ်ပရင်ထောင်ရောင်ချင်းရဲ့အကျိုးကျေးဇူးရှိပုံကိုမြင်လာပြီးတော့ပရင်လုံသားတချို့ရဲ့မယုံမဖြောင့်မှုတွေကြောင့်မကြာခဏတော့စိတ်နှောင့်ယှက်ဖြစ်ရပြန်ပါတယ်ဒီကမှတော့ရဲစခန်းနဲ့လည်းမိတ်ဆွေဖြစ်ရတယ်အိမ်ဦးနဲ့ကတော့သဘောမကျကြပါဘူးလူဝင်လူထက်များတယ်လို့ဒီအလုပ်ကိုလုံးဝအမပေးပဲဒါပေမဲ့သူမကတော့အရှောင်းဝင်ကောင်းနေကြတာဆိုတော့အမျက်အစွန်းကိုလည်းမြင်တွေ့နေရတော့လက်လွတ်မခံခဲ့ပါဘူး။သူမဟာအလုပ်သဘောအရရင်းနှီးတဲ့လူတွေအထူးသဖြင့်အမျိုးသမီးတွေဟာလက်ကောက်ဝဲသွားပြီးဆွဲကျိုးနဲ့လဲကျင်မြန်ပါတယ်။လက်စွပ်ဝဲသွားပြီးတော့နှက်ကက်နဲ့လဲကျင်မြန်ပါတယ်။ဒီလိုအလဲလဲလွတ်ကျင်သူတွေပေါ်လေလေသူမတို့မှာမျက်လေလေဖြစ်ပြီးတော့လာရောက်လဲလေသူကအယောတွေထက်ပြီးပေးရတာပါ။သူယူလာတဲ့ပစ္စည်းအတွက်ကအယောတွေစုံနေရွှေကိုတော့အရေးသေးမညံ့စေရ14ပဲကြီး15ပဲကြီးစသည်ဖြင့်မှန်ကန်စွာလုပ်ပေးပြီးတော့ဆိုင်ကလည်းနာမည်ကောင်းရလာပါလေ။ပရင်အလုပ်သမားတွေကိုလည်းနာမည်မပြည့်စီဖို့တတိပေးရပြီးတော့ဒီလိုခေဝင်းကျင်မှာဝင်းဝင်းမြတ်ဟာသူမရဲ့ဖောက်တဲ့ဖြစ်လာပါလေ။
ตัวก็จีเลยไม่สนอเฉยมีลาบานี่บีตัวมาตาต้องยาวชีบีรอจังก็ปุ่นเลยมาเอ็นชีก็พิจารณาเกล้ามาทีนี้มาเราตัวมาก็ใส่เนี่ยก็เปลี่ยนลูกเป็นนักเล่าเวียนเลยสก้าสมีตัวบีรอที่เข้ามาตัวก็ตัวมาเราเนี่ยนี่เลยเชื่อความหมายเนี่ยบีรอตัวอย่างจ้าก็สุยาเวียนพิจารณาตัวยาวีน้องมาจ้ากี่มาเราเปลี่ยนลูกเป็นเลยช่วยเลี้ยงคนเลยลาบีรอเอ็ปยามาเลยมามาอีนักก็เปลี่ยนลูกเป็น อาชีพของนี่ชอบไปเนาะเอาไว้งาสิ่งนี้วิจัยเนาะที่เชี่ยมาเราน้ากูไปเลี้ยงลูกคนเลยจะเป็นงาอะไรไปเลี้ยงยาลุงก็คิดสานี่เลยเชี่ยมาจะขาดเลยตัวตัวมาสาบสูบีรอเนเน่ชอบเอาเงินนี่ไปส่งนี่เงี้ยนี่สาดีสาดีเพียงชูลาปีนี่เอาไว้ไม่มียาชูลาปีอะไรมีอะไรมั้งเอามาชูลาปีละเอาไว้ไม่มียาตมีเนี่ยดูลามันอยู่ละเป็นมาเนี่ยเลยที่เราตัวมาก็มีเลี้ยงเนาะเปียงงาชีกันเลย มีมีอาเอซีมาเนียลีโฮมาฮาเชนีวุนีเนสโรเชนีเอโอเจโนมันเนเจมูเลตัวเย่เอ็นีน่าเจเนียโรเมจิโกปิจารีเมจิเขมียลีเนบิงเงเจ้าเขาโมเดนเจ้าเนียลาตัวอารอเจ้าลุมอลุตันนี่ทีมีมาดูกาเจ้าลีเมวันเว้ยเมียโกเมกาเชกาเนพิจารีตัวมาเซนซายาเคลาบิโรมีเกอเชนเขากาโกแต่เราเซนอาบามลา มันหาลูลูพิจารณาลาลูเลยดูมีวันเลยที่นี่มาเราตุยตาจีมวยนี่ลูด้วยอุณหภูมิเขาเสียสาราบาลูเพิกโกรานเลยตัวมาเจ้าตัวเข้าไปรอลูบีมาตุยมีเงินก็ตุยอาบีลุงโอเล่หน้ามาบ่งเสียวันเลยตาเอกานี่ลองทารีตาเอกมีเงินก็ลุงก็เห็นอารมณ์เว้ยมีลูเบ่ทว่าทว่าสุดๆเลยนี่ลูเบ่ชิเกเม่เจ้าเส้นแดงเหรอไม่โอโก้ประตูกามาเอเยดิยูนุ่มเสบ เมียเลยนี่บุญเดียวพาลาลุยอะไรเลยไอ้เหล่ามาลูดมาเนี่ยซีจูพิวลาบีอ๋องั้นพ่อยูจอดีก้าวนู่นตั้มใจเดียวสบิดอลาบูระพาลูดอะไรส่งกันอะไรเมียเนี่ยตุยูลาเนี่ยงั้นสวยเช่นเอกงั้นเจ้าทุกข์ทุกอยู่บิดอเว้ยเมียเมียน่าเปียตัวยังไงโอ้เมียทุกอยู่ชิมทุกปานเนี่ยทั้งเลยสัมมาเอเดียวเป็นนางกงลีไหม ที่เราพูดเลยเดียวงั้นเจ้าสวยจริงโอ้ตัวมีเล็กกว่าชูบีอาเจ้าก็พูดเลยเดียวอเมจีเดียวมีน่าอุดว่าเกี่ยวอะไรอะไรมีเงินเจ้าตัวมาเลยซึ่งเมื่อก่อนมีอาสาพี่ตัวเกี่ยวไปเดียวอเมจีก็เลยตั้งนามีบีจะเจนี่มาเว้นเว้นมีก็เอ็นนี่น่าจะเนี่ยพี่เกี่ยวอะไรแต่ที่ยามีว่าเลยเว้นเว้นมีแต่เนี่ยชาวลาพี่มีเดียวซึ่งเช่นนี้ก็เดียร์เราอาจจะมีเสียส่งเสียหน้าบ้าก็ว่าเว้นเว้นมีพี่รู้มาไหมยานี่โอ้มามาสิขอลาเข้มโน้เ
kudin tunggu le, tiga hari. Sekarang yo temui biro, isi lana muiya si raja, wewe mianero, lomba debon zaniwa. Peluru mian tiga hari lo, kune masai mawe, tujuh mibari. Ari lo ne, wewe mian kubo ma, lewe jerna temu tula biro. Tumaro, la pinai ngoda, sepin pinya, miakum pinya, lede cide pinya, sade sade pin, lodi mian labi. Kaliru go jangjo jene. Mungkin cintai ngah teni temu, mayu ya sih bo, allah pinge lade, mamaunai ngah bo. Tuma sih gole macakana jawla jale, tu ye ini naja nika. Nya, wumi mado ensima, atuhri cara nama ni, aku dulu atuhri kahane tena bido, kena kena turu ensima cale. Baru lalu ni le mati bau. Jilu sekarang ni go caya bido, ema tenya, siema lejasure sekarang lu be, senginga teduiga tenya lu be, luni turu sone. Tuduhan aku ye koraku, semua sahaja tu ga nyala bari. Wumin mado kena, asong cema pibiro, apore ni le luriyo, aute ini najin kini le turiga ba. Nyale piatlo, nijin najin siwa tudelare, wumin mado mida sugoro, tulo tulo tuila jawari. Wumin mika le nijin piosuga, aningge lima macilibe, jemiyo tiri tadon yago, leban nai suejo, lesudre kosi kosi, simbi teraga. Amin betul, sendawan ini kelau ya ba. Tumi kenyi ha, tu ne adu lani biro. Insaingga chenye ingu xiaomiro kawe me, tawega kasi jenolo puza ni jabe mari. Tu tumasi ko xiaobao ne dawe me, treni ko lo samapie jani yabi. Wangwen mega tumi jigo, ini ma ikwe me pide jau. Insi penecho ma lutari asang lide ma ija jau. Mule ye turu teka ma pen pide jau. Amin jiga apa ba tuaje ye. Amai pun jama tuaya lejau, nama cendera jaya wari. Tuh urilega pula mahupun,
24 အိမ်အောင်ရှိတဲ့တိုက်ကြီးတလုံးလုံးကပြောတာဖြစ်ပြီးတော့သူမလည်းလက်ခံယုံကြည်လက်ရပါတယ်။အင်းဝင်းဝင်းမြတ်တယောက်တော့မိခင်ဖခင်ထိုက်တော့မှာပဲ။တရဝအားလုံးကမိမိပြုတဲ့ကံကိုမိမိပင်ခံရစမြဲဆိုပြီးတော့မိခင်ကြီးဖို့ဒီသမီးတောင်လည်းအားကိုးရရှိတာကြောင့်ပြေးစရာမြင်မရှိတဲ့ဘဝမှာကြီးစွာဆင်းရဲမှုကိုခံစားရင်းနဲ့ကွယ်လွန်သွားခဲ့ပါတယ်။မိခင်အမေအိုကြီးတို့ငိုရုံမျက်ရည်ကြမဲ့သူ လုံးဝမရှိခဲ့ပါဘူး။အင်းနီနာချင်းကတော့အမေကြီးဝိကျွတ်သွားတာပေါ့လို့ဆိုကြပြီးဟုတ်ပါတယ်။အမေအိုကြီးကလည်းပြုမိမားတဲ့ကံသူ့အဖို့ရှိမှာပါ။သူကလည်းသူ့ပြုတဲ့ကံကိုသူခံသွားရခြင်းဖြစ်မှာပါ။ဒါပေမဲ့ပြုသူအသက်ဖြစ်သူအဟောင်းဆိုသလိုဝင်းဝင်းမြတ်ဖို့ကတော့ပြုမိမားတဲ့ကံအတိတ်ကပြစ်စုံပင်ဘဝမှာခံရတော့မှာဖြစ်ပြီးတော့ဒီအကျွေးကိုသူစိတ်ရတော့မယ်ဆိုတာသူဟာနည်းနည်းလေးမ
ตู้ยะเลยเนี่ยปัดตะบิรอเตียซวยขันยะมาเลยอมุผิดนี่เด้อโหลจ้างเลยยะบิรอตู้โกเรียนฮะตู้ยะเขมออแงนองท่าราโกอยวยเจ้านี่บิผิดเด้ตาจีกตีตั้วบิรอตู้ยะเปนเนี่ยสกามะโทจะแน่จาเนี่ยถ้าจอกเขมออิมมอกะซินตั้วเลยโหลเปียวปะบิอะกุตู้กะรอวินลาฉิบิโหลตะเปียนฉะมิบาเลยตีนองมาโหลตู้ยะตะเรนนี่กะมะก้านเนาะเวตู้ตาจีกเสร็จแท้มะออนดีเกมาแม้มะโคเปียบิรอตาเนี่ยวเนี่ยเบลุอะลุ้มมาไม่ชิรอ เงี้ยงูเช้าเช้าเนี่ยงูเลี้ยงก็เช่นนี้ลูกๆเที่ยวเลี้ยงนี่เลยลูกจ้าอย่างแบบนี้ทุกข์ว่าไปตัวตามีเป็นมาในบ้านเลยเสียงก้องส่วนเนี่ยแต่เดินลามีเดียวตัวไม่เลยเดียวเข้ามาหรอตัวเองเงี้ยน้องพี่มาไปเจ้าทุบีรอตามีตัวอย่างนี้จ้าเลยลูกก็ขารอจีเจ้ไปที่จ้าเรต้าเล็กก็ตัวไม่ติดหน้าเรื่องงูเลี้ยงโคโคบีรอทุบีรอเยสกันแต่งหน้าอย่างเลยจ้าอย่างจ้าอย่างน้าว่ามาไม่ติดตาสุดเลยตัวมาแต่เป็นงูจ้าเองอ่ะเจ้าท
lo pio lai mi lo tadin pi de tu ga a ya jaw aku dukkha twi ni bi le wen wen myet te yaw ha tu ni de te te ma be mye ji ko tu jin ji jin nge swin ya bi lo pi yin mye ji ne a ri niya bi ko pyan phom mi ja lo tu ye te te ma ma kaung ne anan tat de ya le so bi lo tai ma ni du re ga wen ji lai do a phit man ko ti twa ja bi lo she kwe lu ji re ko tai mi tu ko a ri niya ga thwa kwa twa bo a chang ja ya ba le Migin Jigo, Mapu de Mapu de Muri, Pulo Kede, Wenwe Migaro, Wille Kebi Sura, Tima, Tiba Lila Lule, Dreamy Wani. Gonza Kiraga, Kanali, Quiu Gonza, Damode Sure, She So Yu Saga, the Kulube, Momami, Limimi, Moji, Moji, Oji, Mojinari, Mana Zibia, Akuro, Tugo, Ajo, Bigibabi. Guni Pima Me Dusolo, Tunama, Deoma, Machirobe, Akuro, Tunama, Tari Limshi. Ainam Puga, Quetre, Dwari Bilule, Tiavari. Majagiama, Nezon Daga, Naban Timoma, Luyabi, Tumia Ibima, a soundly Tudanago, Nabido, Niaraba. Lawebe, Gudichen, Lipiabido, Madone Malane, Duga, Yonizega, Isi Dobido, Dilechene, Si, Polaon, Signe Kiarelo, Piani, Pubia Kivari. Tumi Genigo, Duha, the Medio Ye, Puyame, Wedia, Mapugedlo, Aku, Tuye, Tarigale. Tugo, Mapusu Java, Lalo, Nashin, you know, Gangi, Mamelo, Jama, Dreamy Bari. Tula Le Ragale, Akuni Lolo, Pipido, Tru Yequenama, Lepia Turigo, A Job Pipide, A Jobian, Sia Pusigo, Dalu Raja, Wingarala, Chibari. Ta Laga Yaye, Biba Melo, Purabi. Tune Makayam Gayam, Shigi Raja, Tue, Jama Yule, Sunshaw Lore, Sidanaba, Shiraja. Piama Bibane, A Winye Luda, Wingarango, Pile Mibari. Tuye yoga, Pyogima Zelule, Sutong Pile Mibari. Wijui Sura, Takero, Jome Puyaba. Pretty nothing yare, Salanigaro, Sayedu Tiza on Shida Tare, Wijui Sure, Salanibe Pibari. Celebido Pretaruga, Sayedu Traida Muso on Shida Tare, Ayakate Mabiba Sure, Salanigo, Nasin Yamaba. Akakui Jono, Chini Pino, Ludiago Tada, Luegon, Remaba. Dagon de lep, Chibugaro, Lueli Melu Matemo. Tangomo, Mibi Gamo, Luzwen A, Nyenswen A Gamo, A Tugo, Lu Elamari. A chain gala apine, Digan, Sonsen Yamido, Bin Ben, Singe Lunavavi. Jogonga, Dagon de lep, Jagabi Pipime, Da Tepo, Damia Bode, Jogon de Ku, Luni Biamari.
Jokong Shari Kamali, Dago Tibuga, a chain Lula Gibiamari. Jokong Josakira, Dininesono, Toya Titi, a Tesonda, a Tomimi Pio, Dwigiare da. Say Akua, Twinta Yagiare da. Akusono, Toya Tong, Pimio Kibami. Dinio, Daduji Mugo, Jokong, a son Tanabi Pibido, Dagali, Chet the Lama Mini. Dadawa Wagundi, Line Mulai Mesono, Tigene Pijarawa. The loud Tedeta, Arilo Sono, Tunyo Ye, Sadogaro, Pino Pininero, Puyamaba. Jokong Dio, Dago Gibido, Geneswa, Pio Nebi, Dino Maro, Dautiche, Colibari. Dinido, Tunyo Go, Gongongi, Lesa, Chiaro Mesure, Segune, Shine Male, Pioni Miare. Dilo Dilo Segurine, Shine Ma, Pioni Jingawe, Quakene, Tunyo Ye, Menago, Milado, Jokong Adisidi, Hudowa Adisigo. Pian Lilo, Dwagibari. Jokong Yemi, Dodinoa, a day then, Pinidajo, Jokong Dio, Chimakami, Lemakamine, Palulu, Bagayamale, Matidobo. Tae, Mimi, Gongong Nimagamune, Duregue, Gongi Male, Muna Nonne, Enyale, Pyomian, Lenuwe, Tae, Joshi Venga, Sayamingo, Dwabio, Pimibala, Mimi, Matulanu no da. Mimi, Gongong Nimagonamho, a day then, Nimagonamu, Pipido. Doyon Dayo a piano, Nimagona Logaro, Mimi Perongaba, Gayuma Saitabo, Sale Mapuebo. Aku Pininaga, Doyon Dayom Hobene, Alunjon Pinny Male, Jokong Dio, Gonswa, Dibari. Nagale, Mimiha, a pia shinjong, Tetuabio, Jokoha, Tetala, Matala, Nini, Puzu, Biawari. Biosidri, Lubide, Shuzidri, Shukai, Taku Bitiku, Tetala, Matala, Segu Dea, Gongu Yari. Shobido, Lobigi Amari. Barney did on Mamati, Enaga, Donio Siga, Duzi Gule, Tabido, Atecaro, Jadwagivari. Mimiha, Narongaro, Nyawa Nibalo, Ebio, Dwagiraja, Dova Dini. Dini Nile Lamaro, Naga, Yoga Honga, Pianta Labi. Mimi to go Longale, Chichito, Bunimari. Triya de Che, Mia de Chene, a day then Pilabi, Jokongo, Yoshi Venga, Sayam Yango, Cocaine Daba. Sayam Yangaro, Send the down Tiwa Lunga, Agu Ata Puyare, Yama Dying Sitiaji, Tioiba. Dying Sigo Damagabe, Pirin Jeria, a son Jenny Demolare, Sayaji Dio Pibido, Kenny Daga, Saya Mingo, Dobby Piyanaga, a Jam Hobine, Jogong let him aro, Chudipia de Chema Mashidaga, Kenny Bari. Saya Bime Swing, Chijaga, Lubido, Yoga at Dindale, Sibu Wagagale, Lubari. Jogong Nuga, Singe Bido, Matanemo. Mimi, Sichen Tahona. Okay, Mimi, Ta Shibaya, Siamengo, Topi Leme. Chino, Mimi, you cannot, Chitabiano. Eva Jokong, eh, me, Toma Dadwa. Chino, Horia, Mateno, Tidijaja, Kyusaiba, Megwe. Arilo, Eninajin, Tonuga, Jokong Uro, Pioshamari. Jokong Emoga, Sena Miro, Let him aro, Bala Netti. Sigu, Jobo Nemaro, Tangajin, Tonu Sigo, Shani Biro. Jokong, Tangajin, Tugaro. Muji pile to the oiva. Tusigang, we cannot lebido. Sayam yango, dobby melu, segu yabido. Tunyo sigo, dolido. A sename, duyabi. Jokong dio, pio dogibari. Eh, Tunijin, Tunyo. Not kulo, guni wangwa. Eh, Joko. Ga baguni yamalegua. The cham hobogua. Ma me, nimagong uwa. Muli doni dono cana chizamawa. Jokonga a guni domido. Tunyo ga, jokongo. Yamong jo, jilebido. A duga, nese no sobi, joko, and olu, domari. But tomorrow, no bioni elu, sedega, timibido. Mialegua, nese surule, nese woga, tunuari. Arilo jokonga, pioledo. Ma noni dam hobuno joko, de gay pioni dawa. Tunuga, a ti boni, piami piolavari. Tiro mawe, jokon dio, tangeji tunu, noni dam home, tilibari. Mimbiore lirono, miauga. Dono no dog, a chileme. Jimasanino, a duaro, Mamma Sama Pibano. Piobio Sazone, we told Bilabi, a do you dam yameno, General Tibari. Now the cuga, Tangajin Chinin, a do you dam you, Mapute, Melodin, Mulule, Timari. Jokong Dio, do me ye, the Yishin, Piniluda, Muichi Kabido, Satimaro, Tonyo, Sibion, Dorilo, Timari. A genunga, Tonyoha, Jokomo, Sazana, Arilum Hopene, Lonzo Mane, Poye Mushibi. Takuro, Shibari. Mia do inimia, but then ilamati.
Jokong Senza Mibari. Miao Ligo Pupanua, Jokong Ne Tunyo Apian Pibi, Nobido, Getting Ejinui, Neo da Apiama, Miao Chica, Jokong Bogo, Nuja Kiraba. Miao Chico, Mialumia, Jokongo, a mean sonamu, Picong, Pinem Yamari. Daro, Jokong Tioteye, Satan Pibido, Hochi Male, Homaba. Hochi Male, Homaba Luda, Pim, Tedele, Dunibio. อดีตจ่าတော့โจกอมบ่ปิ้วနေမှာทุนญูစိတ်ပြောင်းနေတာတော့တေးကြပြီးတော့မြတ်သွေးနေ့ပတ်သက်မှာပတ်သက်ကတော့မသိပဲလူစိတ်ဆိုတာကအတိယခက်လာပြီးတော့တွေးရလဲခက်လာတယ်လို့စဉ်းစားရတယ်ခက်လာပါတယ်လုံးလုံးစီတော့โจกอมဟာသူ့ရဲ့မိစေကူတာစေအတွက်ငွေတုံးတော့ရှားလိုက်တာကြောင့်ทุนญูကိုတော့ကျေးဇူးတွေတင်နေမိတာအမှန်ပါโจกอมဟာအတူတူအားလုံးဖြတ်ပြီးတော့ရွာရှိဘင်းကဆရာမြတ်အင်ကိုတုတ်ချီတင်းလာပြီးဆရာက
ေဟာမိမိစုံမခဲ့တာတုံးနေပြစ်ပြီးတော့ထုံးညိုရဲ့ငွေ3000တောင်နဲ့တုံးနေအတူကဆက်လို့ကောင်မကြည့်နိုင်ပဲအဲ့ဒီတုံးနေတွင်မှာရသမြငွေလေးတွေစုစုပြီးတော့အတူကြီးပဲ2000ကျော်လောက်ဆက်ခဲ့ပြီးပါပြီထုံးညိုကတော့ရလီလိုလီအိုဒစ်ဆေးဖြစ်နေပြီးတော့တငယ်ချင်းဆိုတဲ့အသည့်နဲ့လျှော့ပြီးရတယ်မရှိနားလေပေးမှုလည်းမရှိအာနာနာမျိုးလည်းလုံးဝမရှိပါဘူးကြော်ကောင်နဲ့မြသေးတို့ရဲ့အချစ်ရဲ့အချစ်ရကပြည်လေတော့မလို့မပြည်လို့တော့မလို့ဖြစ်နေပြီးတော့ဒီကြားထဲမှာထွညုကတမောက်မြသေးတို့မိဘတွေကိုကက်ကငွေကြီးထောက်ပံ့လို့နေပြန်ပါလေလိုအပ်တာကိုအကုန်အကူအညီတွေပေးနေတာကြောင့်မြသေးရဲ့မိဘတွေကလည်းထွညုစီကိုရင်းညင်တယ်လို့ဖြစ်ပြီးတော့ထွညုမှာထွညုဖြစ်နေပြန်ပါလေဒီကကျွန်တော်မှထွညုရဲ့စိတ်ရင်းမှန်ကိုကြော်ကောင်တိခဲ့ရပြီးတော့မြသေးကိုသူလေပိုင်ကျင်နေခဲ့တာပါကြော်ကောင်ထွညုနဲ့တွေ့တော့မြသေးအကြောင်းတော့မပြောမိပဲအကျွေးနဲ့ချင်းငွေ3000ကျောင်းတော့ပြောမိပါလေဒီမှာတငယ်ချင်းငါမင်းစီကယူထားတဲ့ငွေ3000ဟာငါပေးပေးနေတဲ့အတိုးနဲ့တင်ကြေလောက်ပါပြီထွညုရငါမှလည်းရှိတာမဟုတ်တော့လျှော်ပြီးလိုက်ပါတော့ကွာဒီလိုပြောလိုက်တော့ထွညုကလျှော်ရင်လည်းဆိုရင်တော့မင်းနဲ့ငါအပေးယူတခုတော့လောက်ရမယ်ကွာဘယ်နဲ့လဲကြောကောင်ဘာပေးယူလဲထွညုအဲ့လိုကြောကောင်ကမေးလိုက်တော့မင်းမြသေးကိုလက်လွတ်လိုက်ရင်ငါလည်းငွေ3000ကိုလျှော်ပြီးလိုက်မယ်တငယ်ချင်းမျက်နှာကမှမထောက်အရှက်မရှိပြန်ပြီးတော့ပြောလိုက်တာပါကြောကောင်တယောက်ဒေါသတွေထောင်ကနေထွက်သွားခဲ့ပြီမယ်ချက်ချင်းပဲစိတ်ကိုပြန်လဲထင်းထင်းလိုက်ပြီးတော့အာရတယ်ထွန်းညိုရတယ်ညာသွေးကြောင့်တော့မလျှော်ပါနဲ့ကွာမင်းကြွေးတွေကိုငါတက်တက်လုံးတည်တဲ့အထိဆက်သွားမယ်ညာသွေးတို့တော့ငါတက်တက်လုံးလက်မလုပ်ဘူးထွန်းညိုရအဲ့ဒီလိုပြောပြီးတော့ကြောကောင်ပြန်လာခဲ့ပါတယ်နောက်နေ့အာယုံကျင်းကျင်းလာမှပလေးဖွဲ့နဲ့တကြီးတွေရောက်လာပြီးတော့ကျော်ကောင်ရဲ့အိမ်ပေါ်တက်ရှာကြပြီးဘိန်းတို့ကိုတွေ့လာကြောင်းကျော်ကောင်ကိုဖမ်းဆီးက1900နှစ်ချလိုက်တာပါထွန်းညူရဲ့လက်ချက်မဲကျော်ကောင်ကောင်းကောင်းသိပေမဲ့မြသွေးတိလေမြသွေးကလည်းတိကောင်းသိမှာပါခုနှစ်နှစ်ဆိုတဲ့ကာလကတော့တသက်မမိနိုင်တဲ့ကျော်ကောင်ရဲ့အပြင်းထန်ဆုံးခံစားမှုတစ်ခုဖြစ်ခဲ့ပြီးတော့ကျော်ကောင်ရဲ့အတွေ့အကြုံကျော်ကောင်ရဲ့အတွေ့အကြုံနဲ့အတိတ်ကပုံရိပ်တွေကိုအစုံတက်လိုက်တဲ့အခါမှာတော့ထွန်းညိုရဲ့ရုပ်တည်နဲ့မြသွေးရဲ့ရုပ်တည်တွေပြန်လည်ဖြစ်ပေါ်လာခဲ့ပါတယ်ဟွမင်းကငါ့ကိုအကွက်စင်ထုံချပြီးတော့ငါ့အချစ်ကိုလွတ်ယူခဲ့တဲ့ကောင်ဒီနေ့တော့တွေ့ကြပြီပေါ့ထွန်းညိုရမင်းကိုတတ်ပြီးတော့ငါထောင်ထဲပြန်ဝင်မယ်တေဖို့သာပြင်ထားလိုက်တော့ကျုံဝါရင်နဲ့ဓာတ်ကိုကြည့်ကြည့်ပေါင်းဆုပ်ပြီးတော့ထိုင်ရာကနေထားလိုက်ပါတယ်အဲ့ဒီနောက်မှာတော့ထွန်းညိုအိမ်ရှိရာကိုတလန်းချင်းပြန်လာခဲ့ပါတယ်ထွန်းညိုအိမ်သားကိုရောက်တော့မမျောလင့်မဲမြသွေးတို့သားမီးကိုတွေ့ရပြီးတော့ငိုတန်းကိုကြားလိုက်ရပြီးအိမ်လေးကလူတွေမျက်နှာမကောင်းစွာနဲ့ထွက်လာကြတာကိုကြော်ကောင်တွေ့လိုက်ပါတယ်။ဘာဖြစ်တာလဲဗျ။မိမကြီးတယောက်ကိုကြော်ကောင်မေးလိုက်တော့ထွန်းညိုဆုံးလို့ဟဲ့။ဗျာထွန်းညိုဆုံးလို့ဟုတ်လား။ဟုတ်တယ်ဟေး။အခုလေးတင်ထွန်းညိုဆုံးလား။ကျွတ်တဲ့စီတွေတောက်ပြီးတော့ကိုကိုကိုတက်တည်လိုက်တာတဲ့။နောက်ထပ်တယောက်တော့မိမကြီးကပြောလိုက်ပြီးတော့အဲ့ဒီအချိန်မှာမြသွေးရဲ့အတန်ကိုကြားလိုက်ပါတယ်စိတ်မကောင်းပါဘူးထွန်းညိုရဲ့ကြောက်ခေါင်ပေါ်နေမကောင်းတာတွေလုပ်ခဲ့မိလို့နောင်နာတွေရစိတ်တွေထိခိုက်ပြီးကိုကိုကိုတက်တည်တာမျိုးကအပန်905ကဘာခံရမှာပေါ့ထွန်းညိုရဲ့မိုက်လိုက်တာထွန်းညိုရာနေမရှိတော့ငါတို့သားမိဘသူနဲ့နေရမှာလဲမြသွေးရဲ့စွန့်နေခြေခွေးတန်နဲ့ပြောပြီးတော့ရှက်ကြီးတငယ်ငိုကြွေးလိုက်တဲ့အတန်ကြောင့်
Dago Dilo, Tonio Tapo, Jolagere, Jocondio, Mende Swane, Nin Delo, Domari. Donari, Gimelo, Piogue, Dodalo, Letega, Dale, Tuye Lulo, Lujalo, Domari. Brother Kuna Singare, Salanigaro, Saidu, Trida Muso on Jidantare, Aya Katim Biba Sure, Salanibe Pibare. Celebirole, a colomio sewin Zawaya Kone, Salanigo, and Yaji Tinsepibo, Shirajo. Channel Lima, Somyo Nasin, Abi Jabao Bia. Britamia Alume, Say Chena Jin Kui Jamajine, Pisomido. Siba Lelabamia, Dode Chiva Jabazibia.